ကောင်းဝင်တုံးတန်ဃာတွေပါသူပေါ့ပြီကလားသကောင်းဝင်တန်ဃာမများပါဘူးနှစ်ပါးသုံးပါးတလောက်ရှိတာပါအဲ့တော့တန်ဃာပါနေတယ်လို့သူပေါ့ပြီကလားအဲပြေးတွေပါတွေရွက်ကြဖတ်ကြတယ်ပေါ့ပြီးတော့မှအနေကစားတင်ပြတာနဲ့အာုံတက်တာနဲ့ချိန်တိုင်းစီစဉ်နဲ့အာုံတက်တာနဲ့ဆုံးတော်ကြီးကပြီးတော့မှဒါကိစ္စဝိစ္စပြီးသွားပြီပေါ့ဒီလိုတွေအဲ့ဒါတင်းညိုလာမျိုးလေးနေရဆရာတော်ပြေခန်းအောင်ချတော်မူတဲ့နေ့ကိုအထိမ့်မှထားပြီးတကလားနောက်ဆုံးနေ့ထားကျင်းပါတာပေါ့အဲ့တော့တင်းညိုလာဇန်ကိုရဲ့နေ့မှာယောဂီတွေဇုံရတယ်ပေါ့နောက်ရဟန်းတော်တွေကြောက်လဲလာဇန်ကိုရဲ့ဝါပန်ထွက်ပြန်ရမထားရဆိုတဲ့အတိုင်းပဲအဲ့တော့ဝါပန်ပြီးတကလားလာစကန်းဝင်လိုက်ရင်ကိုဝါဆိုတဲ့အယံတန်ကအယံပြန်ရမလို့တော့ပေါ့ရောက်တဲ့နေရာမှာပေါ်ရနာပြုတ်ပြီးတကလားဝါကြောလဲယုံမှာပဲသူတို့ဒီအဲ့တော့နောက်တခါပြာသူဘွဲ့ကြတော့ပြာသူလာပြီးနေနောက်ဆုံးထားပြီးတကလားဆရာတော်ဘေးဇာမနနှစ်ပတ်လည်းဘွဲ့ကိုနောက်ဆုံးထားခြင်းပါတယ်ပေါ့သူတို့ဒီအဲသူ့လည်းအထူးတော့မရှိပါဘူးဒါပေမဲ့ဒီဘုရားကြီးတွေကျွမ်းသာဘုရားကြီးသုံးသူပြီးသွားတော့အဲ့ပြာသူလာတဲ့မှာပဲဘုရားဘွဲ့လို့ဖို့ရည်ရွယ်ထားပါတယ်တင်ညာဘွဲကြတော့တင်ညာအတက်နေကိုကြီးဆုံးဘုရားကြီးမျက်နှာတော်ကြီးကရိတ်တာအမြဲယောဂီတထောင်ကျော်ရှိမှသွန်းတာကိုရွှေစစ်ငွေစစ်တွေထည့်သွန်းတာရွှေတပိတ်တာနဲ့58ကြာသာထည့်သွန်းလိုက်နိုင်တယ်နောက်ဒဲငါးပြားတွေလူရတာတွေကပြန်တန့်စင်ပြီးတော့မှဘောချောင်းနေလို့ရတာရှစ်ပိတ်တာလောက်ရတယ်အဲတော့ရွှေစစ်ရယ်ငွေစစ်ရယ်သွတ်ရယ်ကြီးပြူကြီးဝါရယ်ကြီးနေရယ်ပေါ့ဒီလိုလေငါးမျိုးပိစာတော့ပါပြောင်းတွန့်ထားလိုက်တယ်ဗောအဲ့တော့မျက်နှာတော်ကြီးပမာဏဒီဗနာကနေဒီဗနာတွေအချင်း6ပေရှိတယ်ဗောအလျာ38ပေရှိတယ်ဗောအဲ့တင်ညာနတ်တွေကိုအတက်တွေကိုကြီးဆုံးဘုရားကြီးပွဲတော်ပြင်းနဲ့တတ်မှတ်ပြီးဒီကလာအဲ့တော့ဟိုအကြက်တွေကိုညက်တွေကိုဆွန့်လို့ကြီးပို့ကြတာဗောအတက်တွေဘုရားကြီးနေဘုရားကြီးပွဲတော်နေကြတော့သောသာပြောလို့ပဲမနေ့ပိုင်းကိုပရိတ်တို့ပါလူရွတ်ပြီးတော့မှအာယုံတက်တာနဲ့အနေကစားတင်ပြီးတာနဲ့ချိန်ခိုက်ပြီးတော့မှပြီးတော့မှသုံးတော်ကြီးကပြီးတော့ပြီးသွားတယ်ဟုတ်အဲ့လိုစီစဉ်နေတယ်ရှိပါတယ်အဲ့တော့သုံးတကာတော့စကံဘောရင်စကံဘောရင်အခုလာမဲ့ပြသိုးဘောဆိုသတင်းချုပ်ဘောတုံးကရင်သုံးတကာပြည့်နေပါပြီဒီလိုတွေအဲ့တော့တင်ညာဘောလည်းဆယ်သိန်းတတ်မှတ်တာမဲ့လာမယ့်နေ့တော့တဝက်လောက်ပါရှိပြီးသားဖြစ်နေတယ်။တင်းညာမဟုတ်ပို့ပြီးတော့ကလာကျွေးခြင်းမွေးခြင်းရတယ်။အဲ့လိုတွေရွှေဘောကတော့အာအကိုရသောမျိုးပေါ့။အဲ့တော့ဝေယဝိသာလည်းလိုအပ်တဲ့နေရာအတင်းဝင်လုပ်ကြတာ။ရွှေဘောကပြောစရာကိုမလိုဘူး။တရားကိုထိုက်တဲ့တဏ္ဍာနဲ့နဲ့နားခွင့်ရတယ်ဆိုတော့မှအဲ့လိုတွေတရားကျေးဇူးကိုအထူးသူတို့ပိတ်ဆက်တဲ့သဘောပေါ့။နောက်ဘုန်းကြီးကလည်းသူရွှေဘိုပေါ်ဆမ်းမွေးခေါ်မှာပေါ့သူတို့ဘက်ကျတော့ဘေးကြားလို့ခေါ်တယ်ဆံအကောင်းစားတွေပေါ့အ ਨੇ ဆုံးမလူပေါ့တာအပိုင်းတရားလို့အ ਨੇ ဆုံးလူတယ်အပိုင်းတရား130 120ဘုံကြွသွားတဲ့အခါပဲအပိုင်း340လောက်ရတယ်တင်းညာအမိကြတော့နောက်တာအပိုင်းတရားလောက်ထပ်လူပြန်တာဒီလိုတွေအဲ့တော့အတက်ကြွသောမြို့လို့ပဲပြောရမှာပေါ့ဓမ္မစီလက်မလို့တဦးတဲ့နဲ့ဆက်တဆူလူတာအဲ့လိုတူတဲ့နဲ့ဆက်တဲ့သူပုံးလို့လားအဲတူတဝေးတဲ့ဖြစ်တော့ဘို့ဒီလိုတွေအဲဘွားတဲ့ဘွားတဲ့နှစ်စဉ်နေစဉ်ကြွနေတာခုရွှေဘူကိုရက်အများဆုံးတတ်မှတ်ပေးတာတဲ့တဘူရလာက9ရက်ကနေလာခွေနေတီ25ရက်ဘွဲဘို့ညဘွဲပါဒီလိုနေဘွဲမဟုတ်ပါဘူးညဘွဲပါညမှာဟောရတာပါဘုန်းကြီးတဏှာရဟောတယ်နိုင်ဘွဲတရားထိုင်ခိုင်းတယ်ပြီးတော့မှဒီနေ့တာကုသိုလ်တွေကြည့်တဲ့ချတာနဲ့ပါနဲ့ဆိုရင်ဒီလိုခွန်နိုင်ခွဲမှာသာတယ်ချင်းနိုင်ခွဲမှာတရားပြီးသွားတယ်အဲ့တော့တရားထိုင်တာနဲ့ပါနဲ့ဆိုတော့ကိုးနိုင်ဟိုကိုးနိုင်ပုံပုံလေးရောက်သွားတယ်ပေါ့ရေးတဲ့ချတာနဲ့ပါနဲ့ဆိုကိုးနိုင်ခွဲလောက်မှာပြီးသွားတယ်ဟိုရွှေဘဝန်းကျင်ရွာတွေကဟိုဒီခေတ်တော့ဆိုင်ကယ်တွေပါတယ်ပေါ့တော့လိုက်ထွက်တွေဆိုင်ကယ်တွေအဲ့လိုတွေလာကြတယ်ဒီလိုတွေ14-15မိုင်အဝေးလောက်ကနေပြီးတော့သာလာကြတယ်နေလုံးကျော်တရားဖို့လို့ပြည်နာမို့ပြည်သက်ကမရှိပါဘူး1500ရော့မှာမဟုတ်ဘူးအပြင်မှာဘလို့ချက်တိုင်းနဲ့အဲ့ဒီမှာအများစုပေါ့ဓမ္မအောင်ထဲမှာတော့ပ
ပြည်သားလေးငယ်ရာလောက်ပဲရှိမှာပါဓမ္မကလည်းနေသေးတယ်ပေါ့ပြည်သားနေကြတော့သေးတာပေါ့လေသူကလည်းသူတော့ကြီးနေတာပေါ့ဒီလိုတော့ဒီတော့ဥပချိုးဇေယထဲမှာလည်းအဲ့ထဲမှာလည်းမထူးပြည်သားနေရာလောက်ရှိမယ်ဟိုကွင်းမြင့်ကြီးလည်းကြတော့ဟိုခေါင်းရရှေ့ရာလောက်ရှိမှာပေါ့အကုန်လုံးပေါင်းလိုက်ရင်ထောင်500လောက်ရှိတယ်ဒီလိုတွေအဲ့ဒီတိစ္ဆာတရားကလွဲပြီးကလားသူတို့နားထဲမှာတခြားတရားမတွေ့ကြတော့ဘူး လူလူနဲ့နဲ့နဲ့ဟောတဲ့တရားမျိုးမှာပဲသူတို့ညာကလက်ခံတော့တယ်ဟိုမုတ်ကုတ်တရားပဲမလဲပို့ပေါ်ရော့ရော့ကြီးတရားမောတယ်ဟေလာဝါလာတွေများနေသူတို့မျိုးမအောင်မြင်ဘူးသူတို့မအောင်မြင်ဘူးသူတို့ကြီးတရားမောတယ်ပြောနေလဲဟင်ကြီးချင်းအငိမ့်ပဲအငိမ့်လို့သာတို့ကြီးတော့မှာပေါ့လက်ပြန်ကြတာသူတို့မျိုးရဲ့အဲ့ညာထက်တယ်ပဲပြောရမှာပေါ့သူတို့လေ အဲ့ဘုန်းကြီးလည်းငယ်တုန်းကကိုเจ้าနေခဲ့တဲ့မြို့ရွာလည်းဖြစ်တယ်ကိုယ်နေသာလည်းဖြစ်တယ်ပေါ့လူတွေအဲ့တော့ချင်းမြင်တာတော့ဒီတိုင်းပါပဲဘယ်မှာဖြစ်ဖြစ်ဟိုဘုရားကိုယ်တော်မြတ်ကြီးဟောတဲ့ပုံစံတိုင်းပါပဲဥပမာကေတရာချင်းနေမျိုးမြည်သည်တဲ့ရုံတန်ငယ်လေးအုပ်တော်လေဒီခွန်အားပဲတုံးတယ်အကောင်လေးငယ်လို့ခွန်အားကိုလျှော့ပြီးတော့မတုံးဘူးအကောင်တဲကြီးတဲ့ဆင်မြောင်းကြီးအုပ်တော
เดี๋ยวเอาได้สิแหละดีเตียฮอดาเว้ยตะเต็งสิแหละดีเตียฮอดาเว้ยพุ่งรึดีนมูนาไล่นี่ดาบ่ดูดิเดี๋ยวแท้ไปสิติชาแน่ไปสิติสาเตียตะละก็ช่อฮอลงมาไม่ผิดดาโหขานะอเป็ดเมียนฮอดะเตียติสาเตียโหน้อมโมอุบานิเตียจ่าๆฮอดะพุ่งสุบิดาเออพุ่งสิเตียตั่วเตอุเซนนี่บาดิสุบิดาเสี่ยวรอเพี้ยสุบิดาเนี่ยอี้ดิตรีมะล่วยไปดาดูดิพุ่งนี่เทนดาละก็ มองกุฎมากรีกาไรฮะสุบีได้คามาเสี่ยวร้อยสุบีได้เดี๋ยวสุบีจะเราเอาไม่รู้ไปเข้ามาเลยกูไปยืนรูปไปนี่จ้าละอุบานิจังมาบีบีมือบ่เดี๋ยวดิพ่อมีรอดเสี่ยวร้อยพี่เนี่ยอีดีตรีมาเลยเดี๋ยวสุบีได้ไปพ่อมีรอดมันนั่นมันกูนายมาเดียทายนี่เลยข้าจะรออันตรายข้าเต็งเบิกข้าเต็งก็ไอ้ที่อะไรก็เห็นนั่นละอุมาเดินไต่มาเสี่ยวร้อยพี่ส่งสารจ้าเลยคามาไอ้ตันยาเร็วไปปีธาตุด้วยเลย แต่ชาเป็นยังมาไม่ดีบุเออเรื่องพวกนี้นี่แต่ลงโลเออเดียร์แทนนะครับมาเออเราจะมาจ้างงานในกินพิจิตรบุได้ที่เทปีบุเข้ามาที่ตัวนู้นมาเออเราได้ที่เทปีได้แต่ชาเชียงมามาไปบ่าวกูทวินมีดออกมาโอ้เบียร์สมานแต่ลูกมามาบ่าวเสียวเราพี่สมานบิดาเรื่องกูกูตัดตัวมันแต่ลูกกูไม่มีตัวตัวเรื่องพี่ยามีเด็กอะไรพี่เป็นเนี่ยสมานแล้วบุ เดียร์ก็เป็นโอกาสเล่นนะพี่ตาเล่นนะพี่ตาเดียวกูเนี่ยไม่จ้าละเนี่ยปวดตาหนักพี่ตัวเองพยายามก็สู้พยายามก็สู้หายยาวเดี๋ยวดูดิเดียร์ก็เลยมันเล่นได้ยาวเดี๋ยวบ่เดี๋ยวดูดิเออดีเดียร์เลยอ่ะอันนั้นเล่นนะเดียร์เลยเออเอามันนั่งเต็มมือเดียร์เลยอันนั้นมาเล็กแค่เดียร์เดียร์เลยดีเดียร์จะบอกว่าบุมันเลวบุเดี๋ยวดูดิ ต้องพยายามกูเรื่องพยายามพิการละมาโอ้งาหัวจะสูงมาแม้ที่จะเดียร์เลยเนเน่บ้าบิดเนี่ยตัดเดียวเลยเกิดชดน้ำแม้ตัดเดียวเลยกี่ดีตาทุบเยอะบ้าบิดเนี่ยโหรูพี่มันที่มาอุลีถูกไหมมาสูงเนี่ยเด็กสิบโบรมูระจีดังตัดเดียวเราตัวอีโคบิดกาละตาเกิดชดเลยไม่ถูกไหมมองเต็มพิเศษเปล่าจูดาละเลยพี่อะเด็กเลยพี่อะพี่รู้ห้องไม่เลยเออเส้นอะไรอยู่ เดี๋ยวเราเนี่ยเนี่ยบ่บ่ตัดเดี๋ยวเราคิดดีตาทูบเยอะบ่บ่ไม่รู้ดิเอ๊ะมีหมดจังองค์ก็เต็มหมดเลยยูบี้อะไรมาเลยดีเลยดูร่าละบ่ไม่รู้ดิที่ที่จะเดียร์สุก้าเจ้าฮอลล์เล็บพี่เดียร์มีหมดบ่ไม่รู้ดิตัวบ่ดิบ่เลยอมบีว่าละบ่ไม่รู้ดิยินดีมีเดียร์ดีบ่เนี่ยตัวพี่ก็เลยยินดีมีเดียร์ดีบ่เสียเราพี่ก็เลยพี่เดียร์ดีเปียงฮอลล์เนี่ยเสียเราอยู่เลย ยินดีมีเดียร์ดีบ่พวกนู้นเลยยินดีมีเดียร์พี่อ๋อจูดาทาร์บ่ขานาญาณยาวตัวตามมาเรื่อยบ่เออฮอบิโอเลสยาธรรมะก็กูขานาเรื่อยมาลีลาทาร์เรื่อยญาณีสิบูทาร์เรื่อยญาณีอาดูทาร์เรื่อยญาณีเอ็มยาอีหยังจูดินจูดาร์กูขานาเรื่อยวิจารณ์ญาณีโอสวยทุกสวยทุกวิงาวิงาเบลอชีลาทุกเบลอยาเด็ดบ่มีบ่ตัวเจ้าห้องมาฮอดูโลจีนไม่ชีลาดีวิบิโลไม่ยาจาเด็ดบ่บ่
the lady, lead on a board on a quamabo. The more layman bombard and change that a body. Dayman, the man at Taulanda body. Nayman, your man at Tangwara body. Natinga, Namanga, Matija dine. Mogodia, the Durubebo. Mogodia, Mogodia, the go. The Mahore, the Magriga, Swanyboma, Moody, Moody Lirago. The lady, Lilian in a horrible, Lilian in a homabo. The lady, Lilian in a Mahoda de Aga. This is my bind of Dodan Gangolo, Dodan Diari, Ni Homabo. There will be Birman, Pibeka, Badizan, and Nigo Jodo. These are the border of Libaro, Pelu, Mogu Ubanida, Bibian Time Level. The Luri, Mogu Banidaga, Dodan Dia, Uzabi, and Mumoku. The Luri, Ero Sadani Trouble, Demilu, Kanadani Trouble, Gala, Hora Biorabu Lure. No Dodan Dian, this are the Nagwajan Empire. No, she won't want the guy Joga Shabure. A shame, Piaru Hore, this are Diane. The child of the Margaria, the Hornier, the Todan Diane, Peruchana Moshiva Lede, the guy Yilo Todan Diaga, Tumia John Nadia, Dado, Pada, the Chip of Kudu Yara Bolo. This are the Ku Jonku Nadiara, Mepu Yabo Gibelo, and Mepu Yara Diane, Kudu Yara Dia, the Luchana Redo, the guy Jaida, you, the Lubioliade. The Lori, don't you lose yourself, young Goma, you are holding Kagala, and a Sierra Yah Lu Mashibao, Dame, Dagari, Shouta Kanglu, Menyin Begalu, the Luri, Ero, Sierra Piadredo, Melumandiva, Piara, Dame, Sierra Pia Mirena, the Beduru, the Beza Miriga, Sierra Amuine Sakamiroma, Sele Dana, Piambo, on Chuza and Yama, Dibu Rugon Luria, Amena Yi Bama de Piadro, Menyinang, Wang Shaujalu, Sierra Yah Lakana, the Lu, Egaman, the Border States. ဆက်ကခံကိုကြွားအင်းတဲ့တကယ်ဥဒ္ဒန်နဲ့တိုက်မှာအဲမနေ့ပွဲညာပွဲမနေ့ပွဲညာပွဲတဲ့ကိုနှစ်ပွဲလောက်ချင်းမြင်သွားလားဒီလိုကြီးရန်ကုန်ကတက္ကရာမတဲ့ငါးနဲ့အတွင်းနောက်ကြသွားလို့လည်းပြောသွားတယ်အဲ့ဒီတည်းမှာဘာဆိုမိန်သားတော့ဘုန်းကြီးတို့ဟောတဲ့တရားပွဲမျိုးကုသိုလ်ပြည့်သမမလာခဲနေတယ်တင့်ယုတ်တေတင့်ယုတ်တေတို့မှမလာခဲနေတယ်နှစ်ချက်ကန့်ွက်တယ်ကုသိုလ်ပြည့်သမဘာဖြစ
မှဘာဖြစ်လို့မလာခဲနဲ့ကန့်ခွက်ရတယ်တော့ရှာရှည်လို့တဲ့ဘယ်လိုလဲဘယ်လိုရှိသလဲတော့အဲဘုံဘုံတို့မပြောတာဘူးပေါ့လေအဲဥသိန်းဆိုတော့တင်ညူတတ်တော့သူကသိမှာပေါ့အဲဘုံကြီးတို့ကတော့အဲ့လိုမပြောရဲဘူးပေါ့ဆရာတော်ကြီးနဲ့ဆရာတပည့်ဂုံချင်းမှမတူပဲဟိုးဘယ်လိုလဲအဲ့တော့မဲ့ဖို့ရအောင်ဟောတဲ့တရားပေါ်နေမှာကုသိုလ်ဟာကုသိုလ်ကောင်းရင်ကမင်းကျတို့ကုသိုလ်ပြုခဲ့ကြတော့ကုအိုနာတွေရနေကြပြီလေအိုနာတွေလွတ်အောင်ဟောနေတာတဏိယပြပြအိုနာတွေလွတ်အောင်ဟောနေတာအိုနာတွေရအောင်ဟောနေတာမဟုတ်ဘူးကုသိုလ်ရတဲ့ကုသိုလ်ရတဲ့တရားအိုနာတွေရတဲ့တရားဒီလိုနေမြတ်ဖို့ရတဲ့တရားမအိုနာတွေလွတ်တဲ့တရားဒီလိုခြားနာတယ်ကံဆိုတော့ကခန္ဓာအကျိုးပေးမှကံလို့ဆိုနိုင်တာကိုဒီလိုခန္ဓာချုပ်ခြင်းရုပ်သိမ်းရကျေးဇူးပြုမဲ့တရားကြောင့်ညံဒီလိုဒီလိုပြောရတယ်အဲ့လိုလေဒါမှယုံနာဖြစ်ကြောင်းမှာခန္ဓာကံဤဆိုင်ရာအဲ့လိုခန္ဓာချုပ်ခြင်းရုပ်သိမ်းပေါ်မှာညာဤဆိုင်ရာဒါမှညာကြိုက်တရားတွေဟောနေတာညာနာလေးနဲ့ထောင်ပေးကြပါဘုရားကဲပြည်တော်တော်သူလာတော်တပါညာလေးပြန်နှွေးပြီလေအောင်အဲ့တော့ခုမေ့ကြည့်တော့လူဝင်စားပြဿနာလည်းရှင်းပြီးပြီကံလိုက်ပုံလည်းဟောပြီးပြီတဲ့အဲ့လိုလေဒါတွေကအမှန်ကြားရနာခဲ့တဲ့တရားတွေအဲ့တော့ကံလိုက်ပုံဟောတဲ့နေရာမှာပါဏာရင်တရားတာနာပါတရားခြားနာသွားတယ်။အောက်တန်းတရားအထက်တန်းတရားခြားနာသွားတယ်။ဒီလိုတွေလူမိုက်တွေဟောတဲ့တရားလူလိမ္မာတွေဟောတဲ့တရားဒီလိုခြားနာသွားတယ်။တတ္တဝါတွေဟောတဲ့တရားဝိညာဉ်တွေဟောတဲ့တရားဒီလိုခြားနာသွားတယ်။အဲအဲ့ဒါလေးတွေနာပြီးတော့ရောပေါ့။အဲ့တော့ပြည်သူတော်သူလာသောတပညာနေပြန်နှွေးကြည့်အောင်။ခန္ဓာဖြစ်စဉ်လို့မြဲတဲ့သဝိနေသနာတွေအာရုံစိုက်ပေးကြပါဦး။အဝိဒ္ဓါဆိုတော့ဘာမသိတဲ့တရားတွေလဲ။
ဟုတ်တယ်ဟောဒီခန္ဓာငါးပါးယုံနာတရားကြီးကိုဩဒနာရသေးတဲ့ဖြစ်တတ်ပြတတ်တဲ့ဒုက္ခသစ္စာပါပဲလို့မသိကြတာကဝိညာသစ္စာမသိတဲ့ဝိညာချင်းပါရီဟာတို့ပါလိမ့်ပြုပြင်မှုသင်္ကာရအာတုသည်ပြုပြင်မှုသင်္ကာရပါကြောင့်အာတုပါလိမ့်သစ္စာမသိတဲ့ဝိညာချင်းပြုပြင်မှုသင်္ကာရအာတုသည်ကြောင့်ကျိုးသက်ပါဝိညာပိတရားသင်္ကာရသင်္ကာရအာတုရင်ပါရီကျိုးပေးတယ်လေခန္ဓာငါးပါးယုံနာတရားကျိုးပေးသည်ခန္ဓာငါးပါးယုံနာတရားဖဲ့တော်ကြောင့်ကျိုးပေးရပါလိမ့်ပြုပြင်မှုသင်္ကာရအာတုလိုပြုပြင်မှုသင်္ကာရပါကြောင့်အာတုပါလိမ့်သစ္စာမသိတဲ့ဝိညာဉ်ချင်းပြုပြင်မှုသင်္ကာရအာတုသည်ပြုပြင်မှုသင်္ကာရအာတုချင်းကြောင့်ခန္ဓာငါးပါးယုံနာတရားကျိုးပေးသည်ကြောင့်ကျိုးစပါဝိညာပစ္စယသင်္ကာရသင်္ကာရပစ္စယခန္ဓာငါးပါးမေကုန်းလေးသည်ပြေပါခန္ဓာငါးပါးယုံနာတရားသိတဲ့ကြပြမှာကဖန်သင်တာလားအဝိဇ္ဇာသင်္ခါရကပြည့်စည်တာလားခန္ဓာငါးပါးယုံနာတရားသိတကုရှင်တွေကဖန်သင်တာလားအဝိဇ္ဇာသင်္ခါရကပြည့်စည်တာလားခန္ဓာငါးပါးယုံနာတရားသိအလိုလိုပေါ်လာကလားအဝိဇ္ဇာသင်္ခါရကပြည့်စည်တာလားခန္ဓာငါးပါးယုံနာတရားကိုဖြစ်စည်ရတဲ့အကြောင်းမှန်ဒီဘယ်သူတွေပါလဲအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေရလဲတဲ့အကြောင်းမှာပါလေ။ဒီခန္ဓာဖြစ်ကြောင်းအမှန်တရားတော့ဘာသင်ပါလေ။ဝိသိကိသာသင်္နိသံတရားသင်္နိဆက်ပြေးပါ။အဝိဇ္ဇာသင်္ခါရကဖြစ်စေတာသင်္ငါသရဝရူလခန္ဓာ၅ပါးလား။အဝိဇ္ဇာသင်္ခါရကဖြစ်စေတာယောက်ျားမိန်းမရူလခန္ဓာ၅ပါးလား။အဝိဇ္ဇာသင်္ခါရကဖြစ်စေတာဒီပုဂ္ဂိုလ်သတ္တဝါရူလခန္ဓာ၅ပါးလား။အဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ခန္ဓာ၅ပါးယုံနာတရားဓမ္မယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါသူတို့ကဘာပါသလားခန္ဓာပြည့်ကြဓမ္မပုဂ္ဂိုလ်တ attva ယောက်ျားမိန်းမငါသူတို့ကမပါရသောကြောင့်မာရီတိပြုသက္ကာရီတိပြုခန္ဓာပြည့်ကြောင်းညာရင်ကတော့ဘာစင်ဒီခန္ဓာပြည့်ကြောင်းနဲ့ခန္ဓာပြည့်ကြောင်းနားလေရတာစီဘာပြုရဲ့ဘာစင်နေပါလိမ့်သက်္ကာရီလည်းပြုတ်တဲ့ဝိသိကိသလည်းဆင်းတဲ့သို့သောခန္ဓာဖြစ်ကြောင်းတရားတွေဘယ်ကာလတော်တို့ကကြပါလိမ့်အကျိုးတရားတွေလားအကြောင်းတရားတွေလားလုံးလေးပြီးသောအတိတ်ကာလတော်ဝိသသင်္ခါရရိသောအတိတ်ကြောင်းတရားနှစ်ပါးအထုတ်ကြတဲ့အောင်းခန္ဓာငါးပါးတော့ဘယ်ရောက်သွားပါလဲချုပ်ပြဲခဲ့ပြီးကွယ်လွန်ခဲ့ပြီးတည်ကြည်ခဲ့ပြီးခိုင်မြဲလို့လားမခိုင်မြဲလို့လားမခံမမြဲတဲ့သဘောရှိလို့အတိတ်ကြောင့်တရားနာမှာအာထုတ်ကြတဲ့အောင်းခန္ဓာငါးပါးချုပ်ပြဲကွယ်လွန်သိကြကြတဲ့သဘောကြရင်ခိုင်နေမြဲတယ်လို့ယူမရပါလိမ့်ဒီပြောမလဲသတ္တရာတိတိပြုတ်သည်သို့သောအောင်းခန္ဓာငါးပါးသည်မခံမမြဲတဲ့သဘောရှိလို့ချုပ်ပြဲကွယ်လွန်သိကြကြရညာတော့လေတည်ပြီးတော့ပြတ်သွားသွားလားသူချုပ်ပြဲသူဘောဝင်သွားတယ်နေမသူနဲ့အလားတူနောက်တဲ့အတိတ်ခန္ဓာတင်ချပေါ်သေးဖို့ရေးအဝိဇ္ဇာသင်္ခါရတိသောအကြောင်းမျိုးစီအပြင်ခြေသိပြုထားကြသေးသလားအကြောင်းမျိုးတွေအပြင်ကျေးဇူးပြုရခဲ့တယ်။ဒါပေမဲ့တည်ပြီးတော့ပြတ်ထွားသွားတာမဟုတ်တဲ့ဘောကြရင်တည်ရင်ပြတ်တာပါပဲလို့အယူမှားတယ်။ဘာလို့ဒီပြောရမလဲ။ဆုရှိတဲ့ပြုတ်တယ်ဒါအကြောင်းခန္ဓာအဟောင်းခန္ဓာအတိတ်ခန္ဓာအပြတ်ခန္ဓာဘက်ကနေဒိဋ္ဌိပြုတ်ပြတဲ့နီးလောင်းမိတာပါ။ယခုဘယ်ကာလမှာဘယ်ခန္ဓာနဲ့များတူနေရပါလိမ့်ညခုပြည့်စေပိစုပန်ကံမှာပိစုပန်ကျိုးတော်လာဖြစ်နေအတူနေရတဲ့အသက်ခန္ဓာ၅ပါးကြီးရလေအလိုလိုပေါ်လာဗလားချုပ်ပြက်ကောလုံးမပြီးဖြစ်တဲ့ဟောင်းခန္ဓာ၅ပါးရဲ့အကြောင်းမကင်းသောအပြင်ပေါ်ရတဲ့ကျိုးတရားတွေလားအကြောင်းမကင်းသောကောလုံးမပြီးဖြစ်တဲ့ဟောင်းခန္ဓာ၅ပါးနဲ့ပိစုပန်ကံမှာအတူနေရတဲ့အသက်ခန္ဓာ၅ပါးတို့သည်ကြောင်းကျိုးအပြင်ပြတ်နေသလားအကြောင်းကျိုးအပြင်ဆက်နေသလားကျောင်းကျုပ်ဆက်တော်သဘောကျကျောင်းကျုပ်ပြတ်တာပါပဲလို့ယူမတဲ့ဗာဒိတိပြောမလဲဟုတ်စရာတည်းပြုတ်တယ်သို့သောပိစုပန်ကာလမှာအတူတကျတဲ့အသိခန္ဓာနောက်ကိုတော့ချုပ်ပြဲကွယ်လွန်မပြီးဖြစ်တဲ့ဟောင်းခန္ဓာ၅ပါးသည်တဇုတတိတတုတတိတပိုင်းနိသတမုံတမောလိုက်လာနိုင်ပါသလားခုလာနိုင်ပါသလားရွှေ့လာနိုင်ပါသလားပြောင်းလာနိုင်ပါသလားအဲ့ဒီအတိတ်ခန္ဓာတော့ဘယ်ဟောင်းခန္ဓာမှာမလိုက်ပါနိုင်တဲ့သဘောကြရင်ခန္ဓာလိုက်နာပါပဲလို့ယူမတဲ့ဗာဒိတိမျိုးရမလဲသတ္တရာတိတိပြုံးစီဘယ်ကာလဘယ်ဘဝဘယ်ခန္ဓာနဲ့မှပုဂ္ဂိုလ်သတ္တဝါမှာပါတဲ့သဘောကြရင်သတ္တရာတိတိဟောင်းခန္ဓာမှာခိုင်မြဲတဲ့သဘောကြီးလို့ချုပ်ပြဲသေးဘဝဝင်ခန္ဓာသဘောကြရင်သ
တပ်ပဓာတိတိပိတိအကြောင်းနဲ့တည်းအကျိုးပဲအတ္တခန္ဓာတင်ညာဘောနာသဘောကြရင်ဟုတ်ပါဘူးဒီလိုတွေပြောအဖြစ်ကိုသဘောကြတော့ဘာတိတိပြောအပြက်ကိုသဘောကြတော့ဘာတိတိပြောဘယ်ဖြစ်ဖြစ်တဲ့မှာပုဂ္ဂိုလ်သတော်မှာပါရဘောကြတော့ဘာတိတိပြောဒါတန်ဖို့ဖြတ်လို့များတဲ့အပယ်လေးပါးပြည့်အတော်စည်ရည်ရတဲ့သုလကောတဘညာတို့ညာမြဲကလေးလို့မပြောင်းမပြောင်းစောင့်ကြောက်သိမ့်ထားကြပါဒါဦးနာသေးနော်တတဝါတွေဟာတဲ့တဘွားရလဲဦးလိုက်နာလိုက်သေးလိုက်တဘွားရလဲဦးလိုက်နာလိုက်သေးလိုက်ပြမနေသွားဆင်းရဲနေသွားဒါပါတိစ္ဆာဆင်းခြင်းနဲ့ဒီဦးနာသေးဒုက္ခပဲဒီဘယ်ကြောင့်တည်းနဲ့ဖြစ်စီပါလိမ့်မလဲဒီဦးနာသေးဒုက္ခပဲဒီဘယ်သောခါကလာမျက်မှာချုပ်ငြိမ်းလို့ရုပ်သိမ်းမှမလဲဒီဥနာသေးဒုက္ခပဲဒီခြုံငင်းရခြုံငင်းကြောင့်အကျင့်ကောင်းသည်ငါဤညာအားဘယ်သောခါကာလမှာမှထင်ရှားလာပါလိမ့်မလဲတဲ့ဥနာသေးကဘာသေးသာဥနာသေးဖြစ်ကြောင်းကဘာသေးသာဥနာသေးချုပ်ရကဘာသေးသာဥနာသေးချုပ်ရကြောင့်အကျင့်ကောင်းကဘာသေးသာဥဒန္နာသာပေးသာမကြနိုင်မရှိကြသေးနဲ့ဥနာသေးကိုလက်ညှိုးထိုးတယ်တကယ်လို့ခေါ်တဲ့နေရာလွဲပြီးကလားသစ္စာတရားတခြားဟောတာမရှိဘူးမှန်ပါပါဗျာသစ္စာသိသိဦးနာသိလည်းညှို့ထိုးရမလားအောင်မေတာပါမှန်ပါပါဗျာနောက်ကဒီဦးဝိနာဘေးသိပြီးတယ်လေဘယ်အကြောင်းတရားမျိုးဖြစ်သေးပါလိမ့်မလဲလို့နောက်ကျောင်းဆုံးပြန်တွေ့ရတော့ဘယ်သူတွေ့ရခန္ဓာသာတရားခန္ဓာသာတရားလို့ဒါပြန်ခန္ဓာသာတရားဦးဝနာသိရဒါပဲဖြင့်ဦးဝနာရသိရတယ်တဲ့ခန္ဓာသာတရားလို့ဖြင့်ခန္ဓာသာတရားကအကြောင်းဦးနာသိကအကျိုးအကျိုးဦးနာသိကဘာသေးသာကံခန္ဓာသာတိယောင်းကဘာသေးသာသာတိဖြစ်เสียသာတိဖြစ်เสียဒါမှမဟုတ်ဒေကလည်းနဲ့ဇာတိချုပ်သမဲ့ဩနာသိမချုပ်မလားချုပ်မလားဇာတိချုပ်လို့ဩနာသိချုပ်မှာကဘာသေးသာဇာတိနိရောဓသာတိမရဏနိရောဓဇာတိရတဲ့အလိုလိုချုပ်မလားဇာတိချုပ်ရအချုပ်ကြောင့်အကျင့်ကဝိပဿနာတို့မှချုပ်မှာလားဇာတိချုပ်ရာချုပ်ကြောင့်အကျင့်ကဝိပဿနာအဓမ္မကဘာသေးသာသေသာဟောဇာတိတလုံးမှလည်းသေသာလေးချက်သိကြပြန်ပါပြီနောက်တကဒီခန္ဓာဇာတိရလည်းဘာကြောင့်များရရနေပါလိမ့်မလဲလို့နောက်ကျောက်ဆုပ်ပြန်တွေ့ရတော့ဘယ်သူတွေ့ရကံမဘွားကံနဲ့ကြိုးစားကြကြတော့ခန္ဓာဇာတိရခန္ဓာဇာတိရဩဝနာတရားဖြင့်ဩဝနာရတရားနဲ့မြဲခန္ဓာဇာတိရလို့ခန္ဓာဇာတိရလည်းမြဲကံနဲ့ကြိုးစားကြကြလို့ကြိုးစားကြတဲ့ကံမဘွားကအကြောင်းခန္ဓာသတိရတာအကျိုးသတိကဘာသေးသာအကြောင်းကမ္မဘဝကဘာသေးသာကမ္မဘဝဖြစ်เสียဒါတိတကယ်လို့များကံနေချုပ်တယ်မင်းဇာတိမချုပ်မလားချုပ်မလားကံချုပ်လို့ဇာတိချုပ်မှာကဘာသေးသာကမ္မဘဝនិရောဓာဇာတိនិရောဓာကံကလည်းအလိုလိုချုပ်မလားကံဖြတ်လို့ဝိပဿနာတို့မှာချုပ်မှာလားကံပြတ်လို့ဝိပဿနာဓမ္မကဘာသေးသာနောက်တော့ကဒီကံနဲ့လည်းဘာဖြစ်လို့များအထမြောက်အထမြောက်နေပါလိမ့်မယ်လို့နောက်ကျောက်ဆုပ်ပြန်တွေ့ရတော့ဘယ်သူတွေ့ရဥပါဒံဥပါဒံဆွဲလန်းတော့ဥပါဒံလို့ခေါ်သည်ဥပါဒံနဲ့ဆွဲလန်းတာကံနဲ့ကြိုးစားကံနဲ့ကြိုးစားတော့ခန္ဓာရရခန္ဓာရရဥက္ကနာတေယဒါပေမဲ့ဥက္ကနာရတေယလည်းနဲ့ခန္ဓာသာတိရလို့ခန္ဓာသာတိရလည်းနဲ့ကံနဲ့ကြိုးစားကြလို့ကံနဲ့ကြိုးစားဖြစ်တဲ့ဥပါဒံနဲ့ဆွဲလန်းကြလို့ဖြစ်ဆွေလာနဥပါဒံကအကြောင်းကာမဘောကအကျိုးကာမဘောကဘာသေးသာအကြောင်းဥပါဒံကဘာသေးသာဥပါဒနာပစ္စယကာမဘောဥပါဒနာပစ္စယကာမဘောဒီကလေးမျိုးဥပါဒံချုပ်သွားမယ်ကံနဲ့မချုပ်မလားချုပ်မလားဥပါဒံချုပ်လို့ကံချုပ်မှာကဘာသေးသာဥပါဒနာនិရောဓာကမ္မဘဝနေတော့ဥပါဒံကလည်းအလိုလိုချုပ်မလားဥပါဒံချုပ်ရချုပ်ကြောင်းအချင်းကဝိပဿနာတို့မှာချုပ်မှာလားဝိပဿနာချုပ်ပါဘူးဥပါဒံချုပ်ရချုပ်ကြောင်းအချင်းကဝိပဿနာအဓမ္မကဘာသေးသာဝိပဿနာဒါကသေသာနောက်တကဒီဥပါဒံကလည်းဘာဖြစ်လို့ဘာဖြစ်လို့များဆွဲလန်းနေရပါနဲ့မလို့နောက်ကျောက်ဆုံးပြန်တွေ့ရဘယ်သူတွေ့ရဒနာဟိုဟာလိုချင်ဒီဟာလိုချင်ဟိုဟာနေတဲ့ဒီဟာနေတဲ့လိုချင်နေတဲ့ဒနာတွေပေါ့လူဥပါဒံကဆွဲလန်းလေလေဥပါဒံဆွဲလန်းလေလေကံနေထားမြောက်လေလေကံနေထားမြောက်လေလေခန္ဓာသားရရလေလေခန္ဓာသားရလို့အိုလို့မဆုံးနားလို့မဆုံးသေးလို့မဆုံးလေလေဒါပေမဲ့အိုရနားရသေးရလည်းမဲခန္ဓာသားတရလို့ခန္ဓာသားဓာတိရလည်းမဲကံနေကြိုးစားကြလို့က
ကနေကျိုးသားပြတဲ့ဥပါဒနာနဲ့သွာလံမာကကြလို့ဥပါဒနာနဲ့သွာလံမာရသည်တဏနဲ့လူဉ္ဇဉ်နှစ်သက်ခဲ့လို့ဒါပေမဲ့လူဉ္ဇဉ်နှစ်သက်တဲ့တဏကကြောင့်သွာလံဥပါဒနာအကြောင်းတဏကပါသေးသာတဏပစ္စယဥပါဒနာတဏတကယ်လို့မြတ်တဏချုပ်တယ်ဥပါဒမချုပ်မလားချုပ်မလားတဏချုပ်လို့ဥပါဒံချုပ်မာကပါသေးသာတဏနိရောဓ ဥပါဒနာနိရောဓတဏကလည်းအလိုလိုချုပ်လို့တဏချုပ်ရချုပ်ကြောင့်အခြင်းကဝိပါဒနာတို့မှာချုပ်မှာလားဖြစ်တဏချုပ်ရချုပ်ကြောင့်အခြင်းကဝိပါဒနာတို့မှာဘာသေးသာအခါသေးသာသွားကြောင်းဆိုနောက်ကဒီတဏကလည်းဘာဖြစ်တယ်လဲလူချင်းနှစ်သက်နေရဘာလိမ့်မလို့နောက်ကြောက်ဆိုပြန်တွေ့ဘသူတွေရဝေဒနာခံစားလို့ဝေဒနာလို့ခေါ်စီကောင်းတာခံစားတဲ့ဒုက္ခဝေဒနာပါရတာတဏဒုက္ခဝေဒနာပိစ္ဆာတဏဆင်းရဲတော့ဒုက္ခ
ဝနာမြင်လို့လို့ရင်တော့တဏှာဥပေက္ခဝေနာပိစ္ဆတဏှာဒီဥပါဒနဲ့အဲဒါပြန်ဝေဒနာနဲ့ခံစားတော့တဏှာကနှစ်သက်တဏှာနှစ်သက်ဥပါဒနာကဇွဲလန်းဥပါဒံဇွဲလန်းတော့ကံနေအထားမြောက်ကံနေထားမြောက်တော့ခန္ဓာသရိယခန္ဓာသရိယတော့ဝေဒနာတရားဒါခဲကျိုးလို့ခံစားတာအရေးမကြီးဘူးဩနာတိရဖို့ကြိုးစားရဲ့ကျုံးနေကြတာသလိုမေးထားပါတို့ချမ်းသာရှာပေမဲ့လည်းဆင်းရဲတွေ့နေကြတာဒီသဘောတွေပါပဲနောက်တကဒီဝေဒနာလည်းဘာဖြစ်လို့များခံစားနေခံစားနေရဘာလဲလို့နောက်ကြောက်ဆုံးပြန်တွေ့ရတော့ဖတ်တာတွေ့ထီတာကိုဖတ်တာလို့ခေါ်သည်တွေ့ထီတာကိုတွေ့ထီတာဖတ်တာလို့ခေါ်သည်ဖတ်တာကတော့တွေ့ထီမပေးပါဦးရှင်ဝေဒနာဘာခံစားတယ်လို့မလဲပေါ့ဘယ်လိုတွေဓမ္မအရာကပေါ်လာအောင်ဟိုကြံညိတ်ဟိုကြံဟိုကြံကျိတ်ဆက်လို့ကျင့်ညိတ်ပေးတာကဖတ်တာခန္ဓာရကဝေဒနာတို့တွေဒါမှတွေ့ထီတာကိုဖတ်တာလို့ခေါ်သည်အဲ့တော့ဖတ်တာကတိတွေ့ထီပြီးတော့ဝေဒနာခန္ဓာဝေဒနာခန္ဓာတဏှာကနှစ်သက်ဥပါဒနာဆွဲလံကံနေထားမြောက်ခန္ဓာသရိယဝေဒနာတရားတဲ့ဝေဒနာတရားတရားမေးတွေ့ထီမှုဖတ်တာအကြောင်းရင်းတို့တော့ပေါက်တာပါအဲ့တော့မျက်လုံးဖတ်တာနားဖတ်တာနှာခေါင်းဖတ်တာလျှာဖတ်တာကိုယ်ဖတ်တာမနှောဖတ်တာဖတ်တာ၆မျိုးလဲအတော်တွင်ကျယ်တယ်နော်အဲ့တော့မျက်လုံးဖတ်တာအကြောင်းပြုအကြောင်းပြုပြီးကလာဟိုယူသွားတာတွေအဲ့တော့အဲ့လိုမျိုးတွေအများကြီးပဲဟိုဇာတကဝုထုတွေကသူ့ဇာတဆိုတဲ့ကြွေဟာဟိုယသိတွေဒီလာလာခါသားတဲ့ကြားမင်းနဲ့နတ်သမီးတွေမြင်လိုက်တော့တစ်ခါမှမမြင်ဘူးတော့ခါတဲ့တက်တက်ခါယူသွားရှာတယ်သူ့ဇာတကြွေဒီလိုတွေနောက်တကဘုန်းကြီးတို့ရာဇဝင်တွေကအဲ့ဆင်းရှင်တရဖျားမင်းဟာမန်းလေးရှိဘက်ကအောင်မင်းလည်းမနတ်သမီးနဲ့တွေ့တယ်နဲ့ယူသွားတယ်လို့ဆိုထားတာကိုဒီလိုညလုံးဖတ်တာနှိမ့်ဆက်တာပေါ့နားဖတ်ကလည်းဘုန်းတို့ဖျားအလောင်းမှာပဲဂုတိလာဆောင်သမားသူတိလိုက်လို့ရှိရင်အတန်ကဘလို့သွားရမှမသိဘူးတဲ့နတ်သမီးတွေပါဆင်းပြီးတော့ကကြတယ်ပြောတာကိုဒီလိုတွေအဲ့တော့တခါတော့သူကညတခါတော့စောင့်တိပြေကလာသူစိတ်ကူးနေသူစောင့်တိနေမှာပေါ့အိုးဘုံခုနှစ်ရက်အမြင်ကတတိသမီးတွေကတီဆောင်ကတာယာတဲ့ဘက်ကိုကလည်းမှင်းသမိပြီးကလားဘေရညာလန်လျှောက်လာလိုက်တာပရင်းမောက်ကိုလှေကားမလို့ဆင်းလိုက်တော့ဂျုံမြန်ကြပြက်စီရှာတယ်နားဖတ်တာနှာခေါင်းဖတ်တာလည်းမထူအစိတ်သည့်အစိတ်တော်ဆိုတော့ကအမနာတကဥဟိမွန်ဓာတော်မှာအမနာနာမကြီးတာဟိုးဒီအနနာလို့ရှိရင်ဟိုရောက်အောင်မသွားပဲမနေနိုင်ဘူးတဲ့တည့်ရပင်နဲ့တည့်ရသည့်နဲ့တူတယ်ဆိုတော့လားကိုဘယ်လိုလဲအနတ်နိုင်လဲမရောက်ခဲ့မရောက်မသွားပဲမနေနိုင်ဘူးတဲ့မြင်မြန်တော့လည်းမစားပဲမနေနိုင်ဘူးတဲ့စားတယ်လို့သေးလာပဲအဲ့ဒီအပင်အောက်မှာငှက်ငှက်ရိုးတွေအပုံလိုက်ကြီးပဲဒါပေမဲ့သူတို့တော့သေးတယ်ငါတို့တော့သေးမှာမဟုတ်တော့နှောက်တာတဲ့ငှက်တဲ့ကလည်းစားတာသေးတာပဲနှာခေါင်းပါတာနှိမ့်သက်နေဖို့ဒါအချင်းလေးတွေဘုံညာပြောသွားတာနော်အကျေဝေဝဟောရင်သူကတစ်ချိန်သူ့ကိုဟိုတစ်ချိန်ခွဲနှစ်ချိန်နီးတော့ယူရတယ်နောက်ကလျှာဖတ်တာလည်းကြီးတန်းပေါ်ရီသာရာထိနှံစွန့်တယ်နော်လူသားကိုမစွန့်နိုင်ဘူးတရားဖတ်တာကဘလောက်ထီအောင်တခါလဲဆွဲဆောင်မလဲဆိုတာဒီလိုတွေထိနှံစွန့်နေလူသားကိုမစွန့်နိုင်ဘူးသူတို့တွေပင်ပင်မမစင်းစင်းရဲရဲနဲ့တိုးတဲ့တောင်ထဲမှာလူမကြီးလုပ်ပြီးကလာတွေ့တဲ့လူလိုက်ပြတာတက်ပြပြတာချက်ပြုတ်စားတော့နေတာကိုနောက်ဆုံးလူမရတဲ့နေကြတော့ဖမ်းလို့မရတဲ့နေကြသူ့စတော့ကဲရတ္တကကိုတတ်စားပြလိုက်တာဒီလိုတွေလျာဖတ်တာလျာဖတ်တာဘုရုငယ်တော့ကရန်ကုန်မှာဥလာဘဆိုရဲဘုံကြီးတွေပါလူသားစကျင့်သွားတယ်နော်
ตะโลดิหลูซ่าซ่าก็อู้ลาบ่ล่ะยางก็มาถอกล้านยีดิบาดิมะเน่ตะคาเดอะยองซอมมิ้นมาตอๆซုံซ้ําบีดิกะล่ะวนผ่านอยู่ล่ะยองมาดิดิเปี่ยวตั้วตู้เล็ดเฉ่เปะตะโลดิตู้ตู้จ้องน่ะยีดิยีดิเลยเปี่ยวตั้วล่ะเวเอตู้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 บัวดอตาผิดตั้วล่ะบ่ดิน้าไปซုံตะคาเดซ้ําก็ไม่กวนเนี่ยดิซินอู้เดมาอัจฉินตึกทาตะเดตะโลหลูซ่าอัจฉินบ่ดิตะโลดิตอๆจ้องบ่กวนเด အဲ့ဒါလေယာဖတ်တာကိုဖတ်တာတော့ခမရတို့တွေ့ကြည့်ကြပါပင်စားပါပြီဟာရုပ်ကတော့မာကန်လုံးဆရာတို့ခေါ်တာရုပ်ကတော့နှစ်ပြားမယ်တဲ့သူကတော့ပြန်အားရအောင်မှားတယ်တလူတွေဒါမဲ့ဖုတ်တော့ပါယုံအတွေ့အထိဖုတ်တော့ပါယုံကသူများတဲ့ထူနေတော့မိဖုရားဖြစ်တယ်မိဖုရားမှာရှင်မင်းတို့အလူရဖြစ်နေတာတလူတွေအဲ့တော့အဲ့ဒါကိုဖတ်တာပေါ့တလူတွေတော့ဖတ်တာကလည်းကြီးကျယ်တဲ့နှိမ့်သက်တယ်ဖတ်တာက ထိတွေ့ပေးနေတယ်ထိတွေ့မှုပြင်လေးလေးခမကျေတို့တွေကြီးတန်းဟိုဇာဘောတွေပါလေကြည့်ရင်ဟိုနောက်အဝေးရက်နဲ့ကြည့်လို့ရှင်နည်းနည်းပုံမောဝမြင်ရတာရှေ့တူကြည့်ရင်သာဖတ်တာကတလူတွေအဲ့တော့ဖတ်တာထင်ရှားအောင်သောခံစားခြင်းတာတလူတွေသူထင်ရှားလေးတွေဝေဒနာမိမ့်မိရှေ့ရခံစားလေးလေးဝေဒနာမိမ့်မိရှေ့ရခံစားတဏှာနှိမ့်သက်လေးလေးတဏှာနှိမ့်သက်ဥပါဒံကဆွဲလန်းလေးလေးဥပါဒံဆွဲလန်းကံနေထားမြောက်လေး
ဘယ်လိုလေးအဲ့တော့ကိုထိတွေ့လေးများဟာအဲ့မျက်လုံးဖသနားဖသနှာခေါင်းဖသတရားဖသကိုယ်ဖသမနောဖသဖသချောင်မျိုးကလည်းဦးနာစုလုတ်ပင်နဲ့လက်တဲ့တရားခံနေသူလည်းပယ်ရမယ်တရားသူ့ပယ်တော့လည်းဘာနဲ့ပဲပယ်နိုင်တယ်တော့ဝိပဿနာအကျင့်တမျိုးတွေပဲရှိတယ်ဒါပေမဲ့အေကရင်တော့အယံဘိတ်ကိုမက်ကောအယံမက်ကောဤမက်ကင်အကျင့်ဒီသာနဲ့အေကရင်တော့တကြောင်နည်းနဲ့မောမနာမသေးတဲ့နိဗ္ဗာန်ရောက်ပို့နိုင်သည်ဒီလိုဒီတော့မအိုမနာမသေးတဲ့နေပေါင်းကြောင့်ကလမ်းနေမများဘူးမှဲ့ခင်ကြီးတလောင်းနဲ့ပဲရှိတယ်ဒါပေမဲ့ဒီဘက်လိုဒါနာတွေပြုလိုက်ရတာပဲဟာဒီလမ်းမှာမလျှောက်လမ်းမှာအထောက်ပံသီလတွေဆောက်တည်လိုက်ရတာဒီလမ်းမှာမလျှောက်လမ်းမှာအထောက်ပံတမထဘာဝနဲ့ကြိုးစားတာဒီလမ်းမှာဒီလမ်းမှာမလျှောက်ဖို့အတွက်အကူကြီးတက်ရဖို့တော့မှဲ့ခင်ကြီးတစ်မျိုးတည်းပဲရှိတယ်နှမျိုးမရှိဘူးဒီလိုဒီဒါမို့ဘုရားပြိဋ္ဌာန်ပြုကနေမှာနောက်ဆုံးဟိုကျွတ်တန်းဝင်တဲ့သူဘပရပိုက်ကဖះကိုလျှောက်တာပါပါပဲအရှင်ဖះသာနာမှာလို့ရသာနာသာအဆုံးမအောင်သာနာလို့ခေါ်နော်အရှင်ဖះသာနာမှာလို့ရတပါးသောသာနာတွေမှာခရိယံသာနာတို့အစ္စလမ်သာနာတို့ပဲသာနာသာအဆုံးမကိုသူတို့တပါးသောသာနာတွေမှာတောတပံသက္ကရာကအနာကယဟန္တာအရိယာတွေရှိနေမှာသလားဖះမရှိဘူးกว่าလေဖះကယတိပြဖြေသွားတာပြိဋိဘံကပြုမဲ့ဆဲဆဲလေးမှာမရှိဘူးกว่าလေဘာဖြစ်လို့မရှိလဲမဲ့ခင်ချင်းမှာမရှိပဲကိုမဲ့ခင်ကြီးကဗုဒ္ဓဘာသာတမျိုးတည်းမှာရှိတာမဲ့ခင်ကြီးကလူတိုင်းနဲ့မထိုက်တန်ဘူးညာအောက်တန်းကြတဲ့ပုဂ္ဂိုလ်နဲ့မထိုက်တန်ဘူးညာနှိမ့်တဲ့ပုဂ္ဂိုလ်နဲ့မထိုက်တန်ဘူးပေါ့ညာထက်တဲ့ပုဂ္ဂိုလ်များနဲ့မှာထိုက်တန်တာပေါ့တော့ညာကြိုက်တရားနိဗ္ဗာန်ဆိုတာညာသခန်းညာသခန်းနဲ့မှာညာလန်းနဲ့သွားမှာညာကြိုက်တရားတွေဟောပေးရတယ်ဒီလိုကြီးမိမိတို့တန်တရာနဲ့ချစ်ခင်ပေါင်းသင်းနေတဲ့ခန္ဓာကြီးမြတ်လို့လို့နှိမ့်တဲ့ခန္ဓာကြီးကိုယူစရာရစရာမညာအပြစ်ပြဟောတဲ့တရားအတော်သိညာမရှိဘယ်သူလက်ခံမလဲပေါ့သူကပြင်းမဲ့နိုးနိုးွားကျိုးလဲမိုးလဲတဲ့ပြင်းလဲဆင်းလာတယ်ပြုတ်လဲသိုးလဲရတာသူကရရယူရမှန်းညောသာတော့ဟောနေတာတော်ပြီးတော့ဒီတရားမျိုးမနာခြင်းမှုဆိုညာမရှိသေးဘူးညာမရှိသေးဘူးဒါမှခန္ဓာအပြစ်မြန်ဟောတဲ့တရားအဲ့တော့ဒါသစ္စာတရားလို့ခေါ်တယ်ဒါမှဓမ္မကရိကဓမ္မကရိကဆိုတော့ကဘယ်လိုပုဂ္ဂိုလ်မျိုးဓမ္မကရိကခေါ်ပါလဲပြတယ်ရဟန်းနယ်တဲ့ဘက်ကဖရာကြီးတော့ဟေးရုပ်ကိုယုံမုံညင်းဝောဟောနေမှာဓမ္မကရိကကွာတယ်ဝိရဏကိုယုံမုံညင်းဝောဟောနေမှာဓမ္မကရိကကွာတယ်ခန္ဓာငါးပါးယုံမုံကြီးရဲ့ညာပေါ်ဟောနေမှာဓမ္မဂရိကကွာတယ်ဒီလိုကြီးယုံမုံကြီးကိုဟောနေမှာဓမ္မဂရိကဆိုတော့ဓာရီတရားဘာဖြစ်အောင်လို့ဟောနေလို့ဘယ်လိုလုပ်ပြီးတော့ဓမ္မဂရိကပြင်မြင်မလဲပေါ့ဒီလိုကြီးပြောကြရတယ်ပါကြရတယ်ခံစားကြရတယ်ဓာရီလျှောက်ဟောနေလို့ရှိရင်ဒီလိုကြီးအဲ့တော့ဖះအဆုံးမနဲ့မညင်ညွတ်ဘူးပေါ့ဖះဆိုမနဲ့မညင်ညွတ်ရင်ဒါသာနာကိုတသိတဲ့ပိုင်းဟိုဖြတ်တယ်လို့ထုံနိုင်တာပေါ့ဒီလိုကြီးဒါမို့ကေတီတရားကေတီဆိုတော့ခင်ဗျားတို့ညာတိတ်နေကြပါသည်နဲ့ညာမျက်စိလဲနေကြပါနဲ့ကိုရတဲ့တဲ့ခန္ဓာကြီးအကောင်းခန္ဓာကြီးမဟုတ်ပါဘူးအဲတီတီရင်းကိုတွန့်ချက်တဲ့တီမင်းခန္ဓာကြီးပါဒါပေမဲ့ကြီးမယဟန်ဖြစ်လာတဲ့ယာရာယဟန်ကြီးကဖះလျှောက်တော့လေဒါပဲဘုံတော်ကြီးတော်မူသားမြတ်စွာဘုရားတီမင်းလို့ရှင်တော်မြတ်ဘုရားဟောနေတာဘယ်တရားတီမင်းခေါ်ပါလဲဖះရတယ်ဖះကိုလည်းမြဲဟေးယူပါမာရောกว่าတယ်ယူတရားဟာတီမင်းกว่าတယ်ဝိရဏမှာတော့ဝိရဏလည်းတိမင်းกว่าတယ်။တင်ညာမှာတော့တင်ခါရမှာတော့ဝิญညာမှာတော့အကုန်လုံးတိမင်းกว่าတယ်။
ตีมิงก็อยากขึ้นมาเจอเลยมวยตีเจอเลยข้อมือเจอทอดแล้วปกติตีด้วยมาล้างส่วนอาสาละตบ้าว่าไปแล้วบ่ดูดิแต่ว่าปรุงมามาตัดดูดีเลยปรุงมามาตัดเลยข้านาตายปรุงมามาข้านายบุข้านายเจอเลยบ้ามัวมาเบียบันเนี่ยบ่หนอนนะกันหนอนนะดูโกรนนะยันหนอนนะอะดูมีเจอกูรอจีจีช้าเนี่ยดูมีเจอตีมิงเจอเลยท้าเอาเลยกันดูดูเว่ปรุงได้เช่นนั้นมาไม่ได้เลย ข้านาปัญญ์พยากรณ์มาจีข้านาตัดเนี่ยจะมาข้านาจับบุแต่รู้ดีนามิจะใส่จับพยากรณ์มีต้องมาข้านาจับบุจีได้จับจับบุจีกรีดจะต้องนึกข้ออับลานี่พิจารณาพยาจับจับบุจีกรีดจะต้องนึกข้ออับลานี่พิจารณาพยาแต่รู้ดีเออเราปลอกโอเดนข้ออับลานจีเดเลยตัวแต่แม้ว่านอนลาเลยตัวดีว่านอนลาตัวดีคิดรู้เบื่อเด็กคิดจะกันอะไรเบื่อเนาะกาลาวันใดดาบเออเออชีเดอาร์เด็กก็ลุกจับเท่าตาละโอ้ ป้าว่าพี่เนี่ยกูเดินออกมาดูละต้องเอาหลอกไปเว้ยเลยต้องเอาเด็กเก้าคนต้องไม่โน่นในด้วยเลยต้องเอากูไม่คิดหลอกเลยนั่นเสียเนี่ยงาเท่าเราหน้าบีกันละตัวเรามือยาราประเดี๋ยวมันพี่เรามือบูแต่รู้ดีเออข้าแม่จะรู้ที่กูไม่คิดหลอกตัวเราเมื่อกี้แต่คงรู้ตัวเนี่ยนะบ่พาหน้าเดียวรู้มาเลยบ่แต่รู้พี่เอากูไม่นั่นเสียเนี่ยงาเท่าหน้าตัวยาราหน้ามีเงาเยอะแสเลยด่าพี่เอากูไม่ชี้ดูไม่ดูอะไรกูลุ้มเจ้าเท่าไหร่ แต่ดูดิตีมิงอะไรเจ๊ใส่เลยด่าพยายามจะดูดูกองดีแล้วก็เลยมาทุ่งอะไรดีแต่ตัวดีจีดูมีอะไรดีบ่แต่ตัวดีจีดูมีมาสู้ยังไงได้ไหมตีมิงอ่ะตีมิงอ่ะแต่ตัวดีจีดูมีมาสู้ยังไงได้ไหมแต่ตัวดีจีดูมีสู้มาบ่อยากจะพยายามก็เลยมาอยู่มันเนี่ยมาบ่เนี่ยเนี่ยเบี้ยวได้ข้อตัวอะไรด่าข้าแม่จะดูบ้ามาบ้าช้างอาบีไม่ได้เลยนี่ความละเนี่ยความละนี่ข้อคำละเนี่ยข้อคำละแต่ดูดิเออ เบี้ยเจ้ามาข้อคำแล้วไม่ดีเบี้ยเนี่ยมาข้อคำแล้วไม่ดีเดี๋ยวดูดิกูเดินยังไงเบี้ยเนี่ยชิลูชิมาไม่ดีอยู่เนาะเดี๋ยวดูดิเออพ่อพี่กูปังก็กับเป็นอะไรกันโอ้เต็มโอปาร์กูบอกเลยเต็มโออัดตะโกจามลีอัดเท่าตาบ่อยอยู่ท่าเดียวเดี๋ยวดูดิกูเป็นอะไรกูเต็มโอหรือเปล่าเนี่ยปงสันเลือดทุกเดือนตีละที่สาวด้านเนี่ยพ่อมาพี่มาดูหลุดตู้เดียวหรือไปจีเดี๋ยวดูดิเดียร์ยารุกูไทยเดินนั่นมาเบี้ยท่ารอเออ บางก็กะใช่ไหมกะโปรเจกต์คุณเนี่ยโปรเจกต์คุณเนี่ยขอรอตัวละบ่แต่รู้ดิเนาะอันเดียวชาวเราบ้ามันได้ไหนมูลีตู้เรื่องมาเลยแต่มาเราอีมาถ้าเกิดเองกันละก็บ่อยู่ละตาเลยเดียวเที่ยวชีดะเสร็จแล้วมาชาวบ้านจะกุมเอาไงได้ก็แต่รู้ดิเออตัวเล่มันถูกอ๋อที่มาคุ้มมาเราอีลงมันได้ไหมตามีเนี่ยบ้ามันได้ไหนมูลแต่รู้ดิเดี๋ยวสาธุไม่ถูกเบิกละบางก็เสียงมันเนาะอินเดียก็คุ้มที่เขาเนี่ยถูกมาอันเดียวสาธุ รู้ไหมพงศ์ยินดีวันเนี่ยรู้เรื่องการเดียวสี่คำเราคอยบ้านหัวเราทัดเสร็จเลยเด้อเจ้ากับบ้านมากองมือเลยไอ้มาปีขยะละจีนบ้ามาปีมาหมวยเลยเช่นเดียวบ้ามาปีบ้ามาลุงยัวโอ้กันเลยอยู่กันเลยยามมาบ้าเรามาเออกูเต็งยังอ่ะเป็นมาไม่ใช่เป็นมาชิมาไม่ดีบุเนาะเออเขมรเดือดปีดูปีได้เลยเว้ยตัวมา ปีมาหมดเลยปีมาของใช่มาช้าแต่รู้ดิเออกูจูบกับเบลล์มันไม่ดีข้านายเยอะเลยที่กันไม่อยู่เต็มยี่แต่รู้ดิเต็มยังอะไรเลี้ยงคนนี่ละข้าแม่จะรู้ดิยาเรามาตียาตัวเนี่ยลุลุลละละตียาลุเนี่ยละมูฮอดเอาปงเนี่ยลุลุลละฮอดเนี่ยละมูบุเออตียาตัวเนี่ยล้ามาฮอดเนี่ยละข้าแม่รู้ดิตียาตัวเนี่ยล้ามาหน้าเนี่ยละไม่อยากเห็นเลยแต่ไม่ดีดีอะไรเนี่ยดูยาดูโตดีละบ่ แต่รู้ดิดาวดีดีอาเมียมามาดีว่าอุดรุจันอาดอลูบีช่วงเนี่ยพวกเราบาดาพี่อาจูเรามันเอาตาหน้าเราจงว่าจูเรามันเอาบ้าจูมามันเอาลูบีดีบุเลลารันเนี่ยเด็ดดูเลยไปยิ่งขาดสูบลารันเนี่ยเด็ดดูเลยตัวไปสังสีเด็ดทีเลยที่สาดยามเนี่ยตัวเนี่ยเป็นมาไทยดันตัวลูมันลูจันตัวลูอยู่ว่ากองมันเนี่ยมันดูแต่รู้ดิกามกูข้ามบ้านเราไม่ปีไหนนานเลยพี่อาวุดีอาวุพี่เนี่ยแต่ตาหน้าเดียดอกองเนี่ยหายเลย แต่ว่าเดียอะไรจ้ะเดียอะไรจ้ะตีปีกันแล้วต้มกุ้งสวยมั้งจีจีเดชันนั่นจีจีเดชันนั่นลงในบ้านนั่นเลยกำมองข้างนั้นเราไม่ว่าในนั้นเลยพยาวดีเอาไว้เพียดแบบนี้เนาะตีมวยแบบจังเสียเรื่องในบ้านนั่นเลยสาวนี่นี่เสียในบ้านเนี่ยพยาวดีเอาไว้เพียดแบบนี้เนาะทำยังไงรู้ที่จะมามีบ่าวตัวที่ดีบ่าวอะไรกุ้งก็เสียมาช่วยมวยแบบจ้ะได้บุกุลีบ่าวอะไรเลยล่ะสาวรีดูดวงเนี่ยนะไทยดังเลย ไทยดังเลยแต่ที่เด่นเนี่ยมาไทยดังดูแลดังได้มาไทยดังดี
Teluri, Damo, Yarugo, the Belubanji, Geneva, the Rom Piazza, Mamiapu. Oh, that enough, Belubin Joa, by the Belabe Joa, by the Rom Piazza, Yalamachibu. Teluri, Damo, Turagon Diane, D. Pia Adi, Telon Delon, Gutana, Gunya Nema, Gukanema, they may mean a Belau Yala, she belabo. D. Diddy, Guanema P, Lily, Gunya Nema P, don't Lily, Abeli Babia, say ya, Lily. Oh, Mom, Mother Nivan and Ni Lily. As soon as we may account and Nimabo. The Luri, D. Account so much, Payama so manina. The Luri, Brimama so mana, Pepe, Palau de Guja, Jamaima so manaimu. Turuko and Payasima, La Biga, D. Dia of Juzara. The Luri, Damocado, Nyamelo, Nyamelo, Yejide, Nyamelo, come Yelunga, Tuzuma Bajarabo. Pabilo Piaga Buddha, a canoe surale, Nyamelo Michilo, a canoe surabo. Come Yelunga, Guziguma, Shija Babebo. A may move it, Manda now, come canalu for it. Paya be my yanana, Siatama be my yana, Nyana, Nyamelo. The Luri, Dambu Pialum Yare, Nyamelo. Lady Jiguari did down the road, Dambu Pialum Yarobo. The Luri, at a Pidam Bernabo, a long time below Malena in that Nyan. Pidam Bernabo, a long time, the Gribu Malay, Lelo Mian in Nyan. The Luri, who are they got? Madigi Mawaza, the Embedo Pitam, Hari, Dinyan, Nibam Yom Machine, a bedroom will met the scene in that Dinyan. Nibam, a young Puzan in that Dinyan. The Luri, the law, Amakan, she did ya. Papia, a muitago, Dodo, the Rabo. The Luri, Damo, a bidia, a dizigadaga, Lure Namatau Yebu. Lure Namatau Yebu, Nyan Shida, Nyan Bawa, the Bogum Yama, Natalena. The Amakana, I do the one, the other. The Luri, a dizigama jana mudra, a tonya nere boguri. The Luri, Pundu Tanam and the Guan, eh, Chalten and Chalten la Songa Jare. Edu Nigo and Abago, a mimakan Yebu. The Luri, Dwaraga, Seal Dwanida. เออพ่อพี่ก็ไม่รู้จะโหนี่ก็ไม่น่าจะทําไม่ได้นะก็ไม่เปียก็ไม่เป็นได้แต่มองตามปากก็ได้ตัวละก็นี่ไม่ก็รู้เสียงตัวตะลุรีเอออเมก็ไม่คันเยอะล่ะแต่ก็ดูมีมาเลยนะว่าโหนั่นนี่ก็ต้องเนี่ยอยู่เลยเนี่ยดูว่าได้ตู้ชี้มาไทยกระซ้านี่จ๋าบ่เนาะบ่อาจ้อไม่ได้แล้วดูเออญาติมาเนี่ยถ่ายยังเพชรจ๋าบ่ยอญาติพี่ก็เดียวกว่าซะจริงแน่ๆนี่พ่อพี่ไม่ดูเตบ้าเตบ่กูเดียวกว่าละไม่คันมู ก็งาพูดไม่ถูกนี่พูดไม่ได้มาตรงมาตู้เลยอยู่รู้เปล่าอ่ะมาเลยเปล่าหุบไปเลยล่ะเลยก็ไม่ตัวล่ะไม่ได้มีได้ด้วยตลอดหน้าหน้าอยู่อ่ะล่ะตะลุรีดำหมดอติเนี่ยก็บ่รู้ลุบอีกทีก็ล่ะดีๆอยู่เนี่ยไถ่ตามมาเลยบ่ตะลุรีเอลุบอีลาล่ะอเลลาล่ะเนี่ยดูตั้วอยู่บ่ตะลุรีอู้หน้าบ่ตีบ่ด้วยลุบอีลาล่ะเนี่ยดูตั้วอยู่บ่ตะลุรีตื้อก้องเนี่ยบ้าตะคู่มาบ่มาตั้วบ่ เดี๋ยวนี้ตุ้มยาลูกพี่อะไรก็จ้องนึกว่าพี่เนี่ยไม่รู้เนี่ยไม่ได้ไหนเดี๋ยวนี้เออตีละเลยตุ้มยาลูกโซเดียมเนี่ยแหละไม่เศร้าดีไหนกลางวันตะกระดาษเนี่ยเรามาอภิวาไม่ใช่บาปเนี่ยไม่ยากเลยบาปเนี่ยเพราะว่านี่กงชูบ้าเราชงบ่บ้าเราบ่เดี๋ยวนี้ดามุอันนี้ทั้งผู้จงใจเดียบว่าตัวก็เออเอามาดันเสียชาบ้าบ้าที่ก้าจงเนี่ยเข้ามาใจเลยบ้ามาจงไม่เป็นไรใจเดาออกมาโอ้ ถ้าบอกเขมรดูดีอารู้เลยก็พงษ์เนี่ยเทเดียวจงยงใจใจจงไม่รู้ไม่ใจเดียร์อะไรอันนี้ดูจงไม่จงเนี่ยเลยใจเดียบอกว่าอันนี้ดูแต่ดูดีถ้ามองยังใจเดียกูเขมรดูว่าพัดดาวอากาศไม่อากาศอ่อนไม่ไล่ตาจ้าบ้าบีอุณาดียาบุญยี่เดบะแต่ดูดีถ้ามองพัดดาวเนี่ยนาทีด้วยบุญจูดาเลยเลยเนี่ยลูกพัดดาวไล่ตาเลยอุณาเนี่ยเดียเลยเลยน้าพัดดาวไล่ตาเลยอุณาเนี่ยเดียเลยเลยน้าข้องพัดดาวไล่ตาเลยอุณาเนี่ยเดียเลยเลย เลี้ยพัดอะไรได้เลยอุณาเดียเลยกูพัดอะไรได้เลยอุณาเดียเลยมันเอาพัดอะไรได้เลยอุณาเดียเลยพัดอะไรได้เลยมันอุณาเดียบุญอุบุณาบุญเดียบุญยี่เดียวตลอดไม่ทราบว่าตลอดสุดจะบอกตัวเราบีเนาะเราเดี๋ยวมีตัวจังเลยนี่นั่นเลยเชิงจังนี่ดีเลยเชิงจังมีอะไรกันนะที่ยามาเนาะพ่อยไม่ได้ลาหัวเราได้ยังต้องใจจังพอทาร่า ที่มาเสียเท่าไหร่ดามิตรที่ยังกูจะลงจะลงมาที่จะได้ยังก็ได้ยังจะไปบ่ที่รู้พัดตาก็อาจารย์วิรณะอาจูจูวิรณะดูกว่าที่จะอาจารย์จุดที่มึงพัดตาก็ตมุรีที่จะพัดตาเบี้ยวิรณะที่รู้พัดตาจะมึงวิรณะมาชมมาชมมาแล้วพัดตาจะรู้วิรณะชมมากระบาดที่จะพัดตานี่รอดา
ဖတ်တာလည်းအလိုလိုချုပ်မလားဖတ်တာချုပ်ရချုပ်ကြအချင်းကဝိပဿနာဓမ္မချုပ်မလားလားဖတ်တာချုပ်ရချုပ်ကြအချင်းကဝိပဿနာဓမ္မဘာသေးစားတော့ပေးရတဲ့ဘယ်လိုပဲများပဲမယ်ကဲမယ်တရားတော့တမျိုးတည်းပဲတစ်ခုတည်းပဲဘုနာသေးချုပ်သေးနဲ့ဘာအထောက်အမဲခန္ဓာချုပ်ရင်ယူသေးမို့လဲဘာအထောက်အမဲအဲကံနေပြတ်ဖို့လဲဘာအထောက်အမဲဆွေလာညူပါတာကုံခမ်းမို့လဲဘာတွေအထောက်အမဲလူကြီးနေတဲ့တဏှာချုပ်ဖို့လဲဘာအထောက်အမဲဝေဒနာမရဖို့လဲဘာအထောက်အမဲဖတ်တာနဲ့မတွေ့ဖို့လဲဘာအထောက်အမဲတို့တွေပဲရမှာလေးများပဲမဲ့ကဲမယ်တရားတော့တမျိုးတည်းပဲတစ်ခုတည်းပဲသလောင်းမိသားပါနောက်တစ်ခါဒီဖသတွေ့ထိမှုဖသကလည်းဘယ်အကြောင်းတရားများဖြစ်စီပါလိမ့်မယ်လို့နောက်ကြောက်ဆုံးပြန်တွေ့ရဘသူတွေဟာသာလရဏသာလရဏဥစဉ်ကဘယ်လိုသင်တာလဲသာလရဏသာလို့ပြောတော့သာဟာရဏအတိပဲပြန်နေတော့သံသရာခြေတရား6ပါးဒေဂူရီပြောပါသည်မျက်စိနာနကောင်းလျာကိုစိတ်မျက်စိနာနကောင်းလျာကယုံငါဘယူဘက်ခန္ဓာစိတ်ကဝိညာဉ်နဲ့ခန္ဓာဝိညာဉ်ကယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာဘာတပါးတပြိုင်နဲ့ဒီလိုဒီခန္ဓာငါးပါးပေါ်လို့အောက်မိထားပါတပည့်ခဏဓွာလား6ပါးရှိလေးလေးအဲ့တော့ဖတ်တာကထိတွေ့လေးလေးဖတ်တာထိတွေ့လေးလေးအဲ့တော့ဝေဒနာခန္ဓာလေးလေးဝေဒနာခန္ဓာတဏှာကနှစ်သက်ဥပါဒနာကဆွဲလန်းကံနေထားမြောက်ခန္ဓာပါရိယဥယနာသေးရဒီလိုဒီမျက်လုံးကလည်းဥနာတိတုပ်ပေးတဲ့တရားပဲနားကလည်းဥနာတိတုပ်ပေးတဲ့တရားပဲနှာခေါင်းကလည်းဥနာတိတုပ်ပေးတဲ့တရားပဲလျှာကလည်းဥနာတိတုပ်တဲ့တရားပဲကိုယ်ကာယကြီးကလည်းဥနာတိတုပ်တဲ့ပဲမနှောကလည်းဥနာတိတုပ်တဲ့တရားပဲဒီသူ့လည်းရှုရမှာပါပဲဒီလိုဒီအဲ့ဒါမင်းငုတိပိဋကဆရာတော်ကြီးသုံးမသွားတယ်မို့လဲအနာထပိဋကတာတုပ်ထဲကလင်္ကာလေးတွေပေါ့လေမင်းငုဆရာတော်ကြီးစီစဉ်သွားတာလေးပါပဲမျက်စိတွင်မြေရုပ်ကြီးကမြင့်ကြီးကာလမတိထပဲခဏဖြစ်လက်ခဏပြည့်ဤဖြစ်ပြက်နှစ်တန်းနှိမ့်ဆက်တန်းမြင့်တရားမဆက်လွန်စင်းရဲ့ဤခိုင်မြဲကျော်မနှင့်မပါဘူးပညာဆက်ခုမြော်ထောက်ရှုလင်သူ့တဘာဝအနိစ္စနဲ့ဒုက္ခအနတ္တမှန်လာသွားဤငါကိုငါဟာငါဥစ္စာတို့ဘာတစ်ခုမှမဟုတ်ကြသည်ဓမ္မတက်တက်ဘာတကားဒီလိုလေးသင်ခြင်းနဲ့လက္ခဏာ၃ပါးထင်းနေတာပဲနော်အဲလက္ခဏာ၃ပါးဆိုလည်းဦးနာသေးပါပဲဖြစ်ပြက်ပါပဲဒီလိုလေနာဟုတ်တွင်မြေရုပ်ကြီးလေးမြင့်ကြီးကားလားမတိထပဲခဏပြည့်လက်ခဏပြည့်ဤဖြစ်ပြည့်နှစ်တန်းနှိမ့်သက်တန်းနဲ့တရားမဆက်လွန်စင်းရဲ့ဤခိုင်မြဲကျော်မနှစ်မပါဘူးပညာဆက်ကိုမြော်ထောက်ရှုလင်သူ့တဘာဝအနိစ္စနဲ့ဒုက္ခအနတ္တမာနသွားဤငါကိုငါဟာငါဥစ္စာတို့ဘာတစ်ခုမှမဟုတ်ကြသည်ဓမ္မတက်တက်ဘာတကားအကုန်လုံးဓမ္မတွေပဲနော်နှာခေါင်းတွင်မြေရုပ်ကြီးလေးမြင့်ကြီးကားလားမတိထပဲခဏပြည့်လက်ခဏပြည့်ဤဖြစ်ပြက်နှစ်တန်းနှိမ့်သက်တန်းမြင့်တရားမဆက်လွန်စင်းရဲ့သူတွေပဲလည်းသူဒီလိုတွေအနှောင့်တွင်မြင့်ရုပ်ကြီးလေးမြင့်ကြီးကားလားမတိတာပဲခဏပြည့်လက်ခဏပြည့်ဤဒါအနိစ္စကိုဆိုရတာဖြစ်ပြက်နှစ်တန်းနှိမ့်သက်တန်းမြင့်တရားမဆက်လွန်စင်းရဲ့ဒုက္ခကိုဆိုထားတာခိုင်မြဲကျော်မနှစ်မပါဘူးအနတ္တကိုဆိုထားတာခိုင်မြဲကျော်မနှစ်မပါဘူးပညာဆက်ကိုမျောတော့ရှုလင်သူတဘာဝအနိစ္စနဲ့ဒုက္ခအနတ္တမှန်လာသွား၏ငါကိုငါဟာငါဥစ္စာတို့ဘာတစ်ခုမှမဟုတ်ကြသည်ဓမ္မတက်တက်ဘာတကားလျာတွင်မြေရုပ်ကြီးလေးမြင့်ကြီးကာလမတိထပဲခဏဖြစ်လက်ခဏပြည့်၏ဖြစ်ပြက်နှစ်တန်းနှိမ့်ဆက်တန်းမြင့်တရားမဆက်လွန်စင်ရဲ့၏ခိုင်မြဲကျော်မနှင့်ပပဘူးပညာဆက်ခုမျောတော့ရှုလင်သူတဘာဝအနိစ္စနဲ့ဒုက္ခအနတ္တမှန်လာသွား၏ငါကိုငါဟာငါဥစ္စာတို့ဘာတစ်ခုမှမဟုတ်ကြသည်ဓမ္မတက်တက်ဘာရကာကိုဟုတွင်မြေရုပ်ကြီးလေးရုပ်မြင့်ကြီးကားလားမတိတာပဲခဏပြည့်လေခဏပြည့်ဤဖြစ်ပြက်နှစ်တန်းနှိမ့်ဆက်တန်းမြင့်တရားမဆက်လွန်စင်းရဲ့ဤခိုင်မြဲကျော်မနှစ်မပါဘူးပညာဆက်ခုမျောတော့ရှုလင်သူ့တဘာဝအနိစ္စနဲ့ဒုက္ခအနတ္တမှန်လာသွား၏ငါကိုငါဟာငါဥစ္စာတို့ဘာတစ်ခုမှမဟုတ်ကြသည်ဓမ္မတက်တက်ဘာရကာအကုန်လုံးလက္ခဏာ၃ပါးလေဆင်ခြင်ရှုပွားတတ်ဖို့ပဲနော်အဲ့တော့အနိစ္စဆိုတာလေဒီခန္ဓာဇာတိတရာဗျာတိမရဏလေးချက်ကိုချုပ်လာလို့ဖြစ်ပြက်နှလုံးနဲ့ကြာတာဒီဖြစ်ပြက်ကိုပဲအနိစ္စလို့ခေါ်ရတာဒီလိုဒီခန္ဓာရဲ့သဘာဝကမွေတာကဇာတိကိုနေတာကသရာဗျာတိကိုသေတာကသုတိကိုတဘောတခန္ဓာမျိုးပြောမယ်ဆိုရင်မွေတယ်နေတယ်သေတယ်တခဏခန္ဓာမျိုးပြောပါဆိုရင်မွေ
သူကဒီပဲမဖြစ်ဒီပဲပဲသို့သောနေဘဝမရသေးဘဝတရားပိသာနေဘဝမရသေးဘဝတော့မရဘူးဖြစ်ပြီးတော့ပြတ်နေတဲ့ဘဝကြီးမမြဲတဲ့ဘဝကြီးတော့အနေသာဖြစ်ချင်းစေရပြတ်ချင်းစေနဲ့နှိပ်သက်တဲ့ဘဝကြီးတော့ဒုက္ခမဖြစ်ပါဘူးလားတားလို့များဘူးမပြတ်ပါဘူးလားတောက်မှလို့များအစိုးမြတဲ့ဘဝအနတ္တာအနေသာရေဝအဖျားမုံခြင်းမြတ်ပေါ်နေသူယိုးယွင်းလလပြတ်လွယ်လာကအနေသာတရားလို့သာလင်းသည်အနေသာရဲ့ဖြစ်လွယ်ပြတ်လွယ်ပုံတွေကိုဟိုအမတန်ချွန်တက်နာအဖျားကလေးပေါ်မှာအမတန်သေးတဲ့မုံခြင်းစီလေးတင်လိုက်တာနဲ့နှိပ်ကြတာနဲ့တပြိုင်တည်းထလို့မဖြစ်ပေဘူးလားအဲ့ဒါအနေသာလက္ခဏာရဲ့သဘောသဘာဝတွေပေါ့အနေသာရေဝအဖျားမုံခြင်းမြတ်ပေါ်နေသူယိုးယွင်းလလပြတ်လွယ်လာကအနေသာတရားလို့သာလင်းသည်ဒုက္ခကြဒုက္ခကိလေသာအိုကျမသို့နင်အကျုပ်ဝိဘဝသုံးချက်တို့တို့တဲ့သင်္ခါကဘာကဝဲပူဇာကျူတွေပဲမေးအောင်ဘေးသင့်သေးရင်အကြောင်းရင်းကြောင့်ပူခင်ပင်လည်းမကကျွေးကြောက်ဝဲမဟုတ်ကြဒုက္ခတို့သာလင်းသည်ဒါသူကကံသုံးပါးနဲ့ဘုသုံးပါးနဲ့ရှင်းပြီးတော့သုံးပါတာနော်ကိလေသာအိုကျမသို့နဲ့အဝိဇ္ဇာကဘာဝကိလေသာသင်္ခါရကဘာဝကိလေသာအိုကျမသို့နဲ့အကျိုးဝဲဝသုံးချက်ကိုတို့တဲ့သင်္ခါကဘာကဝဲပူဇာကျူတွေပဲမေးအောင်ဘေးသင့်သေးရင်အကြောင်းရင်းကြောင့်အကုန်ဘေးတော်ကြီးထဲမှာလှက်ပန်နေသေးတာ။အိုဘေးလေးနာသိင်းရ၊နာဘေးလေးသိင်းရ၊သေဘေးလေးသိင်းရ။ဒီလိုတွေဘေးတကယန္တကတော့တဲ့ကိုဒီဝတ်သုံးပါးကလက်ပတ်ခိုင်းထားတာဒါဒုက္ခရဲ့လက္ခဏာလို့ဟောမိတာပါ။ဒုက္ခကိလေသာအိုချာကိလေသာအိုချမသို့နဲ့အကျုပ်ဝတ်သုံးချက်ကိုတိုးတက်ခြင်းကကပါပါဝဲပူဇာယူရဲပဲမေးအောင်ဒီကလည်းကိလေသာကိုပြန်လာတာပဲနော်။ကိလေသာကိုလည်းကာမဘုကလည်းမနေပါဘူး။အထာမြောက်မှာပါပဲ။ကာမောက်တာကာမဘုပိစာဝိဘာဂဟုကလာမှာပါပဲ။ဝိပါကဝဒုက္ခသစ္စာလိုမသိပြန်တာဝိသာကိတ္တသာကလာပြန်တာပါပဲကိတ္တသာကလည်းကာမဝကအထမြောက်သင်္ခါရဆိုကာမဝကအထမြောက်မှာပါပဲကာမဝတွေထမြောက်ဝိပါကဝပြေလို့မလို့ပြန်မှာဘူးဒါကိုဆိုရတာဒုက္ခကိလေသာဥဇ္ဇမာဆိုကိလေသာဥဇ္ဇမာဆိုနဲ့အကျုပ်ဘက်ဝသုံးချက်ကိုတိုးတက်ခြင်းကကဘာပါဝဲပူဇာကျူရဲပဲမေးအောင်ဘေးသင့်သေးခြင်းအကြောင်းရင်းကြောင့်ဘူခင်ပင်လည်းမကကြွရည်ကြောက်ဖဲမဟုတ်ကြဒုက္ခတို့သာလင်းသည်နောက်တစ်ခါအနတ္တကြအနတ္တာမရင်သေးလို့မအိုခြင်းပါမနာပါသေးမတည်ပါကြောင့်သုမွန်တောင်းဒီတောက်နိုင်မရတာတဲ့မမြင်ထင်နိုင်မပေါ့အလျောက်ဘာသာအာနာမင်းကြောင့်လေအင်းတို့စီရင်နေမှဖြစ်ပေါ်လာတာအနာတတရားတို့သာလင်းဒီဒီလိုမအိုခြင်းပါဒါမှမအိုပါလို့ငါကဆိုလိငါဆိုမရအိုကြရနတ္တခန္ဓာကိုမနာပါလို့ငါကဆိုလိငါဆိုမရနာကြရအနတ္တခန္ဓာကိုမတည်ပါလို့ငါကဆိုလိငါဆိုမရတည်ကြရအနတ္တခန္ဓာကိုတယ်လို့ဒီဒါမှအနိစ္စဒုက္ခအနတ္တလက္ခဏာတို့မှကိုချုံနေတော့ဖြစ်ပြနှလုံးနဲ့ပဲကြမ်းလို့အောင်မိတာပါနောက်တခါအရှုခံဖြစ်စေဆိုလဲရှုညာမပေါ်နိုင်သေးဘူးရှုခံနဲ့အရှုညာနဲ့ရှုလိုက်တော့လဲအရှုခံလေးမရှိတာတွေ့ရတာပဲတယ်လို့ဒီအီကောဓမ္မဆိုအဲ့ဒါပဲနော်အရှုခံတရားကိုရှိစေဆိုလဲရှုညာမပေါ်နိုင်သေးဘူးတရားတစ်လုံးနဲ့တစ်မျိုးနဲ့တက်ရှင်းတာအီကောဓမ္မပဲရှုညာနဲ့ရှုလိုက်တော့အရှုခံလေးမရှိတာတွေ့ရမှာရှုညာနဲ့တက်ရှင်းတာအီကောဓမ္မပဲအရှုခံရှိသေးဆိုရင်လည်းရှုညာမပေါ်နိုင်ဘူးအရှုခံမရှိတော့မှရှုညာကပေါ်နိုင်တာဒီလိုတွေအေကောဓမ္မတို့အောင်မိတာပါတော့ဘုရားတရားကအေကောဓမ္မတလုံးဒီအထုမှာပဲဒီလိုတွေဒါမှအရှိကပြည့်ပြည့်နောက်ကမရှိကပြည့်ပြည့်နောက်ကမဲဒါလေးကိုအဲ့တော့ခမတို့ကျူးကျူးဆာဆာအထုသွားမယ်ဆိုလို့ချင်းအဲ့တော့ဒီဖြစ်ပြက်ကလို့ညာထဲမှာအမြင်ရှင်းသွားရင်အပြက်တို့လည်းပြပါပြက်တယ်ချုပ်တယ်ဂုံတယ်ခန့်တယ်ပေတယ်အတူတူပဲနော်ဒီလိုခန္ဓာသဘာဝကအသေးကိုရှင်းတဲ့ရှုတာဝိပါဒနာကိုယ်ခန္ဓာကအသေးကိုကိုယ်ဉာဏ်နဲ့ရှုတာဝိပါဒနာအသေးကိုအရှင်းတဲ့ရှုတာဝိပါဒနာတော့ဘုန်းတို့လိုပြောတော့ကိုယ်ခန္ဓာကဆက်မြက်တဲ့ဒလဇာပြနဲ့တခဏအသေးလေးတွေကိုမြင်သားကြောင်မြင်ပါဝောင်အထောက်တာဝိပါဒနာဒီလိုတွေတခဏအသေးလေးတွေကိုမြင်သားကြောင်မြင်ပါဝောင်အထောက်ညယောဂီပုဂ္ဂိုလ်များကြတော့တပွားအသေးဘိန်းနဲ့ရင်ဆိုင်တွေ့ရညာဆိုလေဒီညာသမားကဘာတုံလို့ကြလုံးမတယ်လဲအော်မင်းခုမှသေးလိုက်မယ်လို့ငါလာဖြဲချောင်းနေတယ်မင်းတသေးတဲ့သေးနေငါမြင်ဘူးလားပြီးသိုးပြီးတကယ်ဆိုတရားတစ်ခါမှမြင်ဖို့အာထုတွေမရှိခဲ့ပါဘူးကတရားလည်းလို့ငှက်တောင်ကျုပ်ဆိုအဲ့ဒါပြောတာကြည်ရပါအောင်ယူကြပါအောင်နဲ့ဒီလိုတွေတော်တစားစားနဲ့ဘဝနေကုန်ကျော်သွားတော့မြေပေါကြီးငါကြဘဝနေကုန်ကျော်သွားတော့ကိုယူနေပြီပေါ့ဒီလိုတွေဒါမှမဟုတ်အသေးကိုရှင်နေရှိတော့ဝိပါဒနာအသေးကိုတိဖို့လောက်ခင်ဗျားတို့အရေးကြီးတာအခြားမကြီးကိုယ်စီကိုမတိကြကြလို့အသေးမဆုံးကြရတာကိုယ်တေကိုကိုမှမြောင်ရှုနိုင်ရင်အသေးကိုမြင်တာအသေးကိုမြောင်ယူရထားဘူးတာညာအသေးကိုမောင်ယူနေပြန်တာညာအဲ့ဒီအသေးတွေဆုံးမောင်ယူမဲ့ညာဖုံညာပစ္စယောကနာညာအာယုမကမတရားမှပြိနေပါဒ
တလူတွေဒါမှမဟုတ်ရှုအမရခန္ဓာတွေ့အမရဖြစ်ဖြစ်ဒီခန္ဓာသောခန္ဓာပြောနေဖြစ်ဖြစ်ရှုတဲ့ဉာဏ်ကမဲ့ဖြစ်ပြဲကဘာသစ္စာရှုတဲ့ဉာဏ်ကဘာသစ္စာအမှန်ဝင်မြင်တာအမှားစင်မနေဘူးလားအမှားစင်တာအဝိဒါချုပ်မချုပ်အသေးကိုမှမြင်နေမှာဘယ်အသေးကိုမှမြင်နေဉာဏ်ကလုံးညုံမတယ်လဲမလို့ခြင်းနဲ့လိုခြင်းနဲ့လောဘတဏှာချုပ်မချုပ်ဥပါဒံကြည်ထွားနိုင်မအောင်မလားကံမြောက်နိုင်မအောင်မလားအဲဘာသစ္စာဒီနေအကျိုးသစ္စာလားအကြောင်းသစ္စာလားအကြောင်းသမှုသက်သစ္စာသိနေနောက်တော့အကျိုးဝိဥ္နာသေးရာသေးကြည့်ပါမလားမဟုတ်ပါဘူးအမောမနမေတ္တရဲ့သဘောဘာသစ္စာလို့ခေါ်ပါလိမ့်ဏိရောဓသစ္စာလို့ခေါ်သည်ညာပိုင်းတရားတော်ကြပါအောင်သို့